အလာကြီးကိုတည်ရှိနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်။ဘက်စင်တင်ဆက်ပေးနေကြဖြစ်တဲ့ International News Season ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကကြေဆွလိုက်ပါရရှင်။မြင်မှုပဲဖြစ်ပါရရှင်။ဟုတ်ကဲ့ပါဒီဘက်မှာတော့မြင်မှုကနေပြီးတော့ပရိသတ်တွေအတွက်ဘလို့သတင်းကြောင်းရာနေတင်ဆက်ပေးမလဲဆိုတာကိုကြေဆွလိုက်ရအောင်လားရှင်။ဒီတစ်ပတ်ရဲ့သတင်းကောင်းစင်တွေကတော့ Ariana Grande ပါဝင်တယောက်ဆောင်ထားတဲ့ Don't Look Up Chris Wu အားမရိမှုနဲ့ဖန်ဆီးဖို့အတွက်အစိုးရရှိနေပြီမှအတည်ပြုလိုက်တဲ့သတင်းဆက်ဝင်တွေးအဖြစ်တွေ့မြင်ရမယ့် Katy Perry ရဲ့ Only Love Blackpink အဖွဲ့ဝင် Lisa ရဲ့ Single Album ထွက်ရှိလာတော့မယ့်အကြောင်း Las Vegas Residency ပွဲတွေကိုပြန်လည်ဖျော်ဖြေတော့မယ့် Lady Gaga စတက်စကန်စာတီဇာနဲ့တင် Twitter မှာ Worldwide Trinity ဝင်သွားခဲ့တဲ့ Snowdrop Drama အကြောင်းတွေပဲဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်မြင်မှုကနေပြီးတော့ပထမအဆုံးသတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရရှင်ပထမအဆုံးသတင်းအကြောင်းအရာကတော့ Ariana Grande ပါဝင်တယောက်ဆောင်ထားတဲ့ Don't Look Up အကြောင်းပဲဖြစ်ပါရယ်Ariana Grande ပါဝင်ပြုဆောင်ထားတဲ့ Netflix movie Don't Look Up ကို Theater မှာ December 10ရက်ဆိုလို့ရှိရင်ရုံတင်မှာပဲဖြစ်ပါတယ်။ December 24မှာတော့ Netflix မှာထုတ်လင်းပြသမှာပဲဖြစ်ပါတယ်။ဒီဇလန်ထဲမှာ Ariana နာမည်က Rally Binner ဖြစ်ပြီးတော့ character detail အနေနဲ့ဘာမှမသိရသေးပါဘူး။နောက်ထပ်တစ်ခုကတော့ Ariana က Kid Cudi နဲ့အတူဒီဇလန်အတွက် soundtrack တစ်ပုဒ်ကိုလည်းတည်ဆို tong မှာပဲဖြစ်ပါတယ်။ဇလန်ကတော့ comedy အမျိုးအစားဖြစ်ပြီးတော့2နာရီနဲ့25မိနစ်ကြာမှာပဲဖြစ်ပါတယ်။production mind ကတချို့ပြောတာကတော့ don't look up ကတကယ့်ကိုဗစက်မစီအောင်ရည်ရမဲ့ဇကားပဲလို့ပြောတာတွေတွေ့ရပါတယ် small role ဖြစ်ပြီးတော့ screen time နဲ့မယ်လို့ပြောနေကြပါမိမယ်မြင်နာကြပြီဖြစ်တဲ့ actress Ariana Grande ကိုပြန်မြင်ရမှာမို့လို့ပရိသတ်တွေအားလုံးကပြောနေကြတယ်လို့သတင်းရရှိတာပဲဖြစ်ပါရဲ့ရှင်နောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရဲ့ရှင်နောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့ Chris Wu အားမရိမှုနဲ့ဖန်ဆီးဖို့အတွက်အစိုးရရှိနေတွေကနေပြီးတော့အတည်ပြုလိုက်တဲ့အကြောင်းပဲဖြစ်ပါတယ်Chris Wu အားဩဂုတ်လ16ရက်နေ့မှာထွက်ရှိလာတဲ့သတင်းတွေအရပြီးခဲ့တဲ့လပိုင်းတော့ကရဲရီစီမှာထိမ့်သိမ့်ခံထားရတဲ့နာမည်ကြီးတရုတ်လူမျိုးအမှုပညာရှင်တဦးဖြစ်တဲ့ Chris ကိုမရိမှုရဲ့တန်တရားရှိသူအဖြစ်ဖမ်းဆီးလိုက်ဖို့အတွက်တရုတ်အစိုးရရှိနေတွေကနေပြီးတော့အတည်ပြုပေးလိုက်ပြီပဲဖြစ်ပါတယ်။ Chris ဟာဆိုရင်အသက်မပြည့်တဲ့မိန်းကလေးငယ်လေးတွေအပါအဝင်အခြားသောမိန်းကလေးပေါင်းများစွာကိုလိမ်မိုင်းဆိုင်ရာကျူးလွန်မှုတွေပြုလုပ်ခဲ့ကြောင်းဆွတ်ဆွဲခံရပြီးတဲ့အနောက်မှာတော့တရားဥပဒေလုံထုံးလုံနည်းတွေအရဆစ်ဆင်းမေးမြန်းမှုအတွက်အထိမ့်သိမ့်ခံခဲ့ရတာပဲဖြစ်ပါတယ်။စုံစမ်းစစ်ဆေးရင်းနဲ့ရာဇဝတ်မှုတွေအတွက်တာဝန်ယူထားတဲ့အစိုးရရှိနေတွေကတော့သူတို့တွေအနေနဲ့ဥပဒေနဲ့အညီစုံစမ်းစစ်ဆေးမေးမြန်းလို့အပြီးမှာဒီလိုမျိုးဖမ်းဆီးဖို့အတွက်ခွင့်ပြုလိုက်တာဖြစ်တယ်လို့ထုတ်ပြန်ကြေညာထားတာကိုတွေ့ရပါတယ်။Chris ဟာသူကျူးလွန်ခဲ့တဲ့အမျိုးသမီးတဦးနဲ့အပြင်လိမ်မိုင်းဆိုင်ရာဆွတ်ဆွဲမှုတွေကိုရင်ဆိုင်နေရုံနဲ့မဟုတ်ဘဲနဲ့အမေရိကမှာအသက်မပြည့်သေးတဲ့မိန်းကလေးတစ်ယောက်ရဲ့ဆွတ်ဆွဲမှုတွေကိုလည်းထပ်ဆင့်ပြီးတော့ရင်ဆိုင်နေရတာပဲဖြစ်ပါတယ်။ Chris ကတော့ဒီဆွတ်ဆွဲမှုတွေအကုန်လုံးကအမှန်ကန်မှုမရှိကြောင်းကိုဆိုပြီးတော့ညှင်းဆို့ထားတာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါ။နောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရဲ့ရှင်။နောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့ဇဝင်တေးအဖြစ်တွေ့မြင်ရမယ့် Katy Perry ရဲ့ Only Love ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။Katy ရဲ့ Only Left the Chin ကို Right to Try လို့အမည်ရတဲ့ HIV ပညာပေးမှတ်တမ်းရုပ်ရှင်ထဲမှာ soundtrack တစ်ခုအဖြစ်ထည့်သွင်းသွားမယ်လို့ရုပ်ရှင်အဖွဲ့ဘက်ကကြေညာခဲ့တာပဲဖြစ်ပါတယ်။အဆိုပါ documentary film ကိုတော့ဒီနှစ်အတွင်းထုတ်လင်းပြသသွားမယ်လို့သိရပါတယ်ရှင်။နောက်ထပ်ကြောင်းရာတစ်ခုကိုတင်ဆက်ပေးကြပါရှင်။နောက်ထပ်သတင်းကြောင်းရာကတော့ Blackpink အဖွဲ့ဝင် Lisa ရဲ့ Single Album ထွက်ရှိလာတော့မယ့်အကြောင်းပဲဖြစ်ပါတယ်။ Blackpink မှာ Lisa ရဲ့ပထမဆုံး Single Albumလာလီစာဟာစက်တင်ဘာလ10ရက်နေ့မှာထွက်ရှိလာတော့မှာပဲဖြစ်ပါတယ်။လီစာရဲ့ပထမဆုံးတကူတော့အခွေကကိုလာပိုင်း10ရက်နေ့မှာထွက်ရှိမှာဖြစ်ပြီးတော့အယ်ဘမ်ရဲ့နာမည်ကတော့သူမရဲ့နာမည်အရင်းဖြစ်တဲ့လာလီစာလို့ပဲပေးထားတာဖြစ်ပါတယ်။အယ်ဘမ်နာမည်ဟာသူမရဲ့နာမည်ဖြစ်တဲ့အလျောက်ဒီအယ်ဘမ်မှာလီစာရဲ့ကိုပိုင်ဆွဲဆောင်မှုနဲ့အသွင်အပြင်ကိုတွေ့မြင်ရမှာပဲဖြစ်တယ်လို့ YG ကသတင်းဌာနကိုအရေးမြှုပ်ပေးခဲ့တာပဲဖြစ်ပါတယ်။ဒုတိယမြောက်ထွက်ရှိခဲ့တဲ့ teaser poster မှာလည်းအနီရောင်အင်ကြီးသမီးအရှိကိုကြည့်ဆံမိကြစ်ထားတဲ့ pic day နဲ့အတူသူမတူတဲ့ Lisa ရဲ့ပုံတွေကိုတွေ့မြင်ခံစားရမှာပဲဖြစ်ပါတယ်။စမ်းသစ်ပြီးတော့တောက်ပနေတာကိုလည်းတွေ့ရမှာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါနောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရရှင်။နောက်ထပ်သတင်းအကြောင်းအရာကတော့ Las Vegas Residency ပွဲတွေကိုပြန်လည်ဖျော်ဖြေတော့မဲ့ Lady Gaga ဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။Lady Gaga ဟာ October လမှာ Las Vegas Residency ပွဲတွေကိုပြန်လည်ဖျော်ဖြေတော့မယ်လို့ကြေညာလိုက်တာပဲဖြစ်ပါတယ်။ဒီခေါက်မှာတော့ Enigma Show ပွဲမဟုတ်ဘဲနဲ့ Asian ကဖျော်ဖြေဘူးသလို Jace နဲ့ Piano ဖျော်ဖြေမှာပဲဖြစ်ပါတယ်။ October 14ရက်နေ့ကနေပြီးတော့31ရက်အထိ Park MGM မှာကျင်းပသွားမှာပဲဖြစ်ပါတယ်။ October 1ရက်နေ့မှာတော့ La France Urban ထွက်ရှိမှာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါနောက်ဆုံးသတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရရှင်။
Now, some of the things I got all such as seconds are these are trashy lion netting, drink drama, worldwide trend that will win dog get it, Jisoo yet, snowdrop drama, so it's on your web party. Majagin Chain Rima, Tashi Laro met, Korea dramas are landed at the Dede Gama. Break the D, Nyolin Sansa Mugu, and Yazong Yashi Tari, Salandre Garo, Blabbing a Puewe, Jisoo Diop Bowing Dilson Tari, Snowdrop, so it's drama web party. A good so you know, as well as a landway, but a mouse, trailer, trashy laggy with your body. The trailer, trashy gets a single, ပထမဦးဆုံးပွဲဥထွက်ဇလန်ရွက်ဖြစ်တဲ့အတွက်သူမရဲ့တယောက်ဆောင်မှုစွမ်းရည်ကိုတွေ့မြင်နိုင်မှုပြည်သက်တွေကမျှော်လင့်ဆောင်စားနေကြအောင်ပဲဖြစ်ပါတယ်။ဒီဇလန်ရွက်မှာကြီးစိုးနဲ့အတူတွေ့ဖက်ပါဝင်ပြီးတော့တယောက်ဆောင်ထားတဲ့မင်းသားကတော့ကျွန်ဟာယင်းဖြစ်ပြီးတော့ဇလန်ရွက်ကိုတော့အခုနှစ်ထောင်နှစ်စက်တစ်ခုနှစ်ထဲမှာထုတ်လင်းပြသသွားမယ်လို့ကြေညာထားတာပဲဖြစ်ပါတယ်ရှင်။ နောက်ထပ်နောက်ရက်ဒီမှာဘလိုမျိုးအကြောင်းအရာတွေနဲ့ပရိသတ်တွေရှိကိုပြန်လာအောင်လဲဆိုတာကိုစောင့်မျှော်ချက်အပေးနဲ့ဒီနေ့ရဲ့ ဗီဒီယိုဇလန်တိုနဲ့တခြားစိတ်ဝင်စားဖွယ်ပရိုဂရမ်များစွာကိုတင်ဆက်ပြသပေးနေတဲ့လာလာကြည့် YouTube Channel ရဲ့အသစ်အသစ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ခုပဲ Like and Subscribe လုပ်ထားလိုက်ပါနော်။